အိန္ဒိယရဲ့တန်တမန်ပရိယေထဲမှာယဉ်ကျေးမှုနဲ့ဘာသာရေးရအဓိကကျတဲ့အခန်းကဏ္ဍကပါဝင်နေတယ်လို့ The Print သတင်းဝက်ဆိုက်ကဖော်ပြခဲ့ပါတယ်။အိန္ဒိယရဲ့ယဉ်ကျေးမှုဆိုင်ရာ Globalization အခင်းကျင်းတစ်ခုထူထောင်မှုမှာရုပ်ပိုင်းဆိုင်ရာယဉ်ကျေးမှုအမွေအနှစ်ပစ္စည်းတွေကအိန္ဒိယရဲ့တန်တမန်ဆက်ဆံရေးမှာအရေးကြီးတယ်။အစိတ်အပိုင်းတစ်ခုအဖြစ်ပါဝင်လာခဲ့တယ်လို့ကျွမ်းကျင်သူတွေကပြောကြားခဲ့ပါတယ်။မကြသေးမီကမြတ်ဗုဒ္ဓရဲ့တတော်တွေကိုထိုင်းကိုပို့ဆောင်စေခြင်းနဲ့19ရာစုကဂျော်ဂျီယာပြည်မှာစိန့်ကက်တီဗန်ရဲ့ရုပ်ကျွင်းတွေကိုဂျော်ဂျီယာကိုပေးပို့မှုဟာအိန္ဒိယရဲ့ယဉ်ကျေးမှုတန်တမာပရိယဖြစ်စဉ်တွေထဲမှာပါဝင်ခဲ့ပြီးယဉ်ကျေးမှုအချင်းချင်းကူးလူးဆက်သွယ်မှုများဖြစ်ခဲ့ပါတယ်။ဒေါက်တာမိုရော်တွေနဲ့အမွေအနှစ်တွေလိုမျိုးယဉ်ကျေးမှုရုပ်ဝတ္ထုပစ္စည်းတွေဟာကန့်သက်ထားတဲ့တန်တမာဆက်ဆံမှုဆိုင်ရာစီမံများပေါင်းများကိုကျော်လွှားနိုင်ပြီးကမ္ဘာကြီးရဲ့မိသားစုတစုဖြစ်တယ်ဆိုတဲ့အိန္ဒိယရဲ့အယူဝါဒကိုပြသရာရောက်ခဲ့ပါတယ်။1982ခုနှစ်ကလည်းအိန္ဒိယနဲ့ပြည်ထိုင်သူဟာနှစ်နိုင်ငံအကြားယဉ်ကျေးမှုတွေပူးပေါင်းရှာဖွေဖော်ထုတ်ရေးကိုစတင်ခဲ့ကြပြီးအိန္ဒိယဟာယဉ်ကျေးမှုနဲ့အတိတ်ပြစ်ဆုံးပန်းအနာဂတ်ဖွံ့ဖြိုးတိုးတက်ရေးအစီအစဉ်ကိုလှုပ်ဆောင်ခဲ့ပါတယ်။အိန္ဒိယနဲ့ပြည်ထိုင်အကြားပူးပေါင်းဆောင်ရွက်မှုတွေထဲမှာရှေးဟောင်းရုပ်ထုပေါင်း200နီးပါးနဲ့ရှေးဟောင်းစာပေ135ခုပါဝင်ခဲ့ပါတယ်။အိန္ဒိယဟာမကြသေးမီကလည်းထိုင်းနိုင်ငံကိုဗုဒ္ဓရဲ့တတ်တော်မူတော်တွေပို့ဆောင်မှုဟာအာဆီယံနိုင်ငံတွေနဲ့ယဉ်ကျေးမှုဆိုင်ရာဆက်ဆံရေးအလားအလာကိုပုံမှန်မြင့်တက်စေဖို့လှုပ်ဆောင်တဲ့တာတကတစ်ခုပဲဖြစ်ပါတယ်။အိန္ဒိယနဲ့ထိုင်းဟာဘာသာရေးနဲ့စံတန်မိုးတွေကိုရှေ့တန်းတင်နေယဉ်ကျေးမှုတန်တမာဆက်ဆံရေးတွေမှာဗုဒ္ဓနဲ့တပည့်တော်ဝါကတွေရဲ့စံတန်မိုးတွေကိုအလေးအမြတ်ထားပုံချင်းနဲ့တူညီနေတာကိုတွေ့ရမှာဖြစ်ပါတယ်။ဒါအပြင်အိန္ဒိယရဲ့အိမ်နီးချင်းဖြစ်တဲ့ပါကစ္စတန်နဲ့အခြားနိုင်ငံဗုဒ္ဓဘာသာနဲ့ဆက်နွယ်တဲ့ယဉ်ကျေးမှုမျိုးစုံကုလသတ္တရေးတန်တမာဆက်ဆံရေးတွေကိုလှုပ်ဆောင်လာတာကြောင့်အိန္ဒိယအနေနဲ့အဲ့ဒီလိုတန်တမာဆက်ဆံရေးတွေမှာကြုံတွေ့လာနိုင်ခြင်းရှိတဲ့စိန်ခေါ်မှုတွေအတွက်လဲကြိုတင်ပြင်ဆင်ထားရမှာဖြစ်ကြောင်းကျွမ်းကျင်သူတွေကပြောကြားခဲ့ပါတယ်။